မင်္ဂလာပါရှင် BBC မြန်မာပိုင်းနိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်တက်ဆက်ပေးနေပါတယ်ကျွန်မမေဆန်ဒီပါရှင်မြန်မာနိုင်ငံမှာအစိုးရတဲ့အတွက်စိန်ခေါ်ချက်တစ်ခုအဖြစ်ဆက်ရှိနေမယ်တိုင်းရင်းသားလက်နက်ကင်တွေနဲ့ငြိမ်းချမ်းရေးအလားအလာဘယ်လိုရှိမလဲစီးရီးယားပြည်တွင်းစစ်အစုံးတရေကုလသမဂ္ဂညီလာခံကိုဂျနီဗာမြို့မှာကျင်းပနေပါပြီအတိုက်ခံဘက်ကဘသူတွေတက်လာမှာပါလဲဘင်္ဂလားဒေ့ရှ်နိုင်ငံကရေပေါ်ဆေးရုံမှာဘလို့ကုသမှုတွေပေးနေတယ်လဲဆိုတာလဲရှုစားအဖို့ရှိပါတယ်ရှင်ဒီကနေ့မှာကျင်းပတဲ့ပထမအကြိမ်လွှတ်တော်ရဲ့နောက်ဆုံးအစည်းအဝေးကိုဧည့်ခံပွဲတွေနဲ့အဆုံးသတ်ခဲ့ပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်ကအသစ်တက်လာတဲ့ကိုယ်စားလှယ်တွေကိုကြိုဆိုခဲ့တယ်လို့ကိုယ်စားလှယ်လောင်းတွေကိုလည်းကွန်ပျူတာစကားပြောခဲ့ပါတယ်။လွှတ်တော်ဥက္ကဋ္ဌတွေကလည်းနောက်ဆုံးနှုတ်ဆက်စကားပြောသချင်းတွေတည်ဆူခဲ့တယ်လို့လွှတ်တော်အမတ်တွေကလည်းတိုင်းရင်းသားအကအွေနဲ့ဂုဏ်ပြုခဲ့ကြပါတယ်။မကြခင်တက်လာမယ့်အစိုးရတဲ့အတွက်အရေးတကြီးလှုပ်ဆောင်ရမယ့်ကိစ္စတစ်ခုကတော့တိုင်းရင်းသားတွေနဲ့အပြည့်ရဲ့ရေးသဘောတူချက်ရဖို့ဖြစ်ပါတယ်။ဒါပေမဲ့ဒီအရေးဟာလည်းခက်ခဲမဲ့အနေအထားမှာရှိနေပါတယ်။ရှမ်းပြည်တပ်မတော်မြောက်ပိုင်းဌာနချုပ်ရှေ့ရာကိုရောက်သွားခဲ့တဲ့ BBC သတင်းထောက်ဂျိုနာဖစ်ရှာရဲ့သတင်းကိုကွန်မန့်ထက်ကပြန်ပြောပြမှာပါရှင်။ရှမ်းပြည်အရှေ့ပိုင်းက SSC ရှမ်းပြည်တပ်မတော်မြောက်ပိုင်းရဲ့ဌာနချုပ်စခန်းမှာတော့တပ်သားတွေစီရေးလက်ကျင်ခံဆင်းနေကြပါတယ်။SSC မြောက်ပိုင်းအဖွဲ့ဟာပြီးခဲ့တဲ့အောက်တိုဘာလကအစိုးရနဲ့တခြားတိုင်းရင်းသားလက်နက်ကိုင်တွေအပြစ်ရလက်မှတ်ရေးထိုးတော့မပါဘဲနေခဲ့တဲ့အဖွဲ့တစ်ဖွဲ့ဖြစ်ပါတယ်။ဒါကြောင့်တပ်မတော်ကသူတို့ရဲ့ဌာနချုပ်ဝမ်ဟိုင်းနာကရွာတွေကိုမြေပြင်ကရောဝေဟင်ကပါစစ်ဆင်ခဲ့တာတွေရှိတယ်လို့သူတို့ကဆိုပါတယ်။စစ်ပွဲကြောင့်ရွာသားတွေထောင်ချီပြီးလဲနေအိမ်တွေကထွက်ပြေးခဲ့ရပါတယ်။အဲ့ဒီထဲမှာနိုင်ဆောင်တဲ့သူကလေးတွေလည်းပါပါတယ်။နိုင်ဆောင်တဲ့မိသားစုတိုးရဲကဒီယာယီစခန်းကိုပြောင်းပြီးနေကြတာ၃လရှိပါပြီ။အခုတော့ BBC ကနိုင်ဆောင်တဲ့အတူသူ့ရဲ့ရွာရှိရာကိုပြန်သွားကြည့်ခဲ့ပါတယ်။သူ့အိမ်နဲ့ဈေးဆိုင်ကလေးကတော့ပျက်စီးပြီးခြံခဲ့ပါတယ်။ဆိုင်ကပျက်စီးတွေကိုလည်းစစ်သားတွေကလူယူသွားကြတယ်လို့သူကပြောပါတယ်။ကျမတို့ရဲ့ကံမဲပေါ့လေ။ကျမဆိုင်အတွက်ပျက်စီးတွေ၁၀သိန်းဖို့လောက်ဟိုက်ဖာနဲ့မိုင်းနှောင်ကဝယ်ထားတယ်။ဆိုင်ကယ်မစည်းရလို့အဲ့ဒီပစ္စည်းတွေကျမခေါင်းပေါ်ရွက်ပြီးတဲခဲ့ရတာအခုပြန်လာကြည့်တော့အဲ့ဒီပစ္စည်းတွေဘာမှမရှိတော့ဘူးမြမတမရောကစစ်သားတွေဒေသခံတွေရဲ့ရွာတွေအိမ်တွေကိုဖျက်ဆီးပစ္စည်းတွေကိုလူယူကြတယ်ဆိုတဲ့ဆွဆွဲချက်တွေမကြမကြာကြားရတတ်ပါတယ်တဖက်မှာအပြစ်ရရေးညဉ့်ညံရေးစကားပြောနေချိန်မှာတမရောရဲ့အပြုအမူသဘောထားတွေကတော့တိတ်မပြောင်းသေးပါဘူးလို့သူတို့ကယူဆကြပါတယ် We feel that we've been bullied by the ပမာရီကကျွန်တော်တို့အနိုင်ကျင့်တယ်စစ်တပ်ကိုလည်းမယုံရသေးပါဘူးသူတို့ကတိုင်းသားလက်နက်ကိုင်တွေကိုအပြတ်ချိန်မုံပစ်ချင်တဲ့ရွယ်ချက်ကရှိနေတော့မှအခုတော့အစိုးရအသစ်တက်လာတော့မှမို့အဲ့ဒီအစိုးရအသစ်ကညဉ့်ညံ့ရေးလုပ်ငန်းစဉ်ကိုပိုပြီးစစ်မှန်အောင်လုပ်ပေးလိမ့်မယ်လို့သူတို့ကမျှော်လင့်နေကြပါတယ်ဒါပေမဲ့အစိုးရအသစ်ရဲ့ကဏ္ဍကလည်းမျိုးဆက်နဲ့ချီပြီးကြာမြင့်နေတဲ့စစ်ပွဲတွေရပ်သွားဖို့တပ်မတော်နဲ့တိုင်းရင်းသားအဖွဲ့တွေကြားညှိနှိုင်းပေးရသူအနေအထားပဲရှိနေအောင်မှဖြစ်ပါတယ်ကျွန်တော်မြင့်ထက်ပါတခါစီးရီးယားပြည်တွင်းစစ်အစုံးသက်ရေးနဲ့ပတ်သက်ပြီးဂျနီဗာမြို့ကုလသမဂ္ဂညီလာခံမှာဒီကနေ့စတင်ဆွေးနွေးခဲ့ကြပါတယ်။အဲ့ဒီညီလာခံကိုစီးရီးယားအတိုက်ခံအဖွဲ့တွေနဲ့အစိုးရကိုယ်စားလှယ်တွေတက်ရောက်မယ်လို့ခန့်မှန်းရပါတယ်။ဒါပေမဲ့တချို့အတိုက်ခံအဖွဲ့တွေကတော့အပြည့်ခံမရက်မချင်းမတက်ရောက်ဘူးလို့ဆိုပါတယ်။အပြည့်စုံကိုကိုအောင်သွင်းကပြပြထားပါတယ်ရှင်။ဘယ်ဘက်ကမှအရှုံးနိုင်မပေါ်သေးတဲ့စစ်ပွဲတွေမှာငြိမ်းချမ်းရေးလုပ်ဖို့ဆိုတာအမြဲတမ်းခက်ခဲတာပါတယ်။သမရအာဆာဘက်ကနေစက်တင်ဘာလကစလို့ရုရှားကလေကြောင်းတိုက်ခိုက်မှုတွေအကြီးအကျယ်လုပ်ပြီးဘုံတွေကျဲပေးနေတာတောင်မှစီးရီးယားတဲကနယ်မြေသိမ်းတိုက်ပွဲတွေဟာအရှုံးနိုင်မပေါ်သေးပါဘူးလက်တလုံးအနေနဲ့စီးရီးယားဆိုရတက်တွေဘက်ကလာတကီးယားခရိုင်ပါဝင်နယ်မြေချုပ်ကိုသိမ်းပိုက်နိုင်ပေမဲ့အနောက်အုပ်စုနဲ့အာရဗ်အင်အားကြီးနိုင်ငံတွေကြောထောက်နောက်ခံပေးထားတဲ့တပုံတက်တွေရဲ့တံပြန်ထိုးစစ်နဲ့ရင်ဆိုင်နေရပါတယ်အစိုးရကတပုံတွေအားလုံးကိုအကြမ်းဖက်သမားတွေလို့ပဲသတ်မှတ်ထားပါတယ်ဒါဆိုရင်ဂျနီဗာညဉ့်ညံရေးဆွေးနွေးပွဲမှာဘယ်သူတွေဆွေးနွေးကြမှာလဲစီးရီးယားအစိုးရကတော့အဖွဲ့အဖွဲ့လွှတ်ထားပြီးပါပြီအတိုက်ခံတပုံတွေဘက်ကဘယ်အဖွဲ့တွေကိုခေါ်ဆွေးနွေးမလဲဆိုတာအခုထိမဆုံးဖြတ်ရသေးပါဘူးအတိုက်ခံဘက်နဲ့နိုင်ငံတကာထောက်ခံသူတွေကြားမှာပိုပြီးကွဲပြားမှုတွေရှိနေပါတယ်စီးရီးယားကကပ်ဖွဲ့တွေလာမတက်နဲ့လာတက်ရင်သူတို့ဆွေးနွေးပွဲကိုတပိတ်မှောက်မယ်လို့တူရကီကပြောနေတယ်လို့ဆော်ဒီအာရေဗျကလည်း
သူတို့အတိမတ်ပြူထားတဲ့အတိုက်ခံဖွဲ့တွေကိုပဲဆွေးနွေးပွဲမှာပါစေချင်ပါတယ်။ရုရှားနဲ့ဆီးရီးယားဆိုရကလည်းတီးကြားတောင်းဆိုမှုတွေလုပ်နေတဲ့အတွက်အုပ်စုအလုံးမျက်နှာချင်းဆိုင်တွေ့ဆုံဆွေးနွေးပွဲဖြစ်ဖို့ကတော့ကြာနိုင်ပါသေးတယ်။အရင်ခေါက်တုန်းကဆွေးနွေးပွဲပြက်ခဲ့တယ်လို့ဒီတစ်ချိန်မှာလည်းဆွေးနွေးမှာတွေကပိုပြီးခက်ခဲမဲ့အနေအထားတွေရှိပါတယ်ကျွန်တော်အုံတွေမှာ။ကုဆလပီတချားထိုင်တဲ့တဲ့နေကိုတင်ဆက်ပေးဦးမှာဖြစ်ပါတယ်ရှင်။ဂျပန်နိုင်ငံမှာစီးပွားရေးဖွံ့ဖြိုးမှုမြင့်တင်ရေးအတွက်ဘိုဟိုဘဏ်က negative interest rates လို့ခေါ်တဲ့ငွေအနှံတွေသူတွေဘက်ကအတိုးပြန်ပေးရမယ်စနစ်ကိုပထမဆုံးကျင့်သုံးလိုက်ပါတယ်။ပြင်ပဘဏ်တွေမှာရှိတဲ့အနှံငွေတွေမှာလည်းအတိုးနှုန်းအနှုတ်တရာခိုင်နှုန်းပေးရမှာဖြစ်ပါတယ်။ဘဏ်တွေမှာချင်းငွေပိုများနိုင်မှုမျှော်မှန်းထားတာဖြစ်ပါတယ်။ဇီကာဗိုင်းရပ်စ်ပိုးကောက်ွယ်ဆေးကိုသိပ္ပံပညာရှင်တွေမှန်းထားတဲ့အချိန်ထက်စောပြီးတနည်းအတွင်းပေါ်ထွန်းနိုင်ဖို့ကြိုးပမ်းနေပါတယ်။အခုခါမှာတော့ဆေးကိုတရိတ်ဆန်လေးတွေမှာစတင်စမ်းသပ်နေပြီလို့အမေရိကန်ကုမ္ပဏီတစ်ခုက BBC ကိုပြောပါတယ်။ဒီရောဂါအဆိုးဆုံးကြုံတွေ့နေရတဲ့ဘရာဇီးလ်နိုင်ငံမှာတော့သမ္မတကရောဂါပိုးထွက်လာတဲ့ခြင်တွေကိုနှိမ်နင်းရမှာအလုံးကူညီပါဝင်ကြဖို့တိုက်တွန်းထားပါတယ်။တနစ်ကြပြောက်ဆုံးနေတဲ့မလေးရှားလေကြောင်း MH370 ရှာဖွေရေးမှာအစစ်မြင့်ဆိုနာအတန်လှိုင်းတဲ့ရေအောက်အရာဝတ္ထုကိုရှာတဲ့ကိရိယာတက်ဆင်ထားတဲ့တရုတ်သင်္ဘောတစ်စီးပါဝင်လာပါတယ်။အဲ့ဒီသင်္ဘောဟာအိန္ဒိယသမုဒ္ဒရာကျမ်းမြင်ကိုအနီးကပ်ကြည့်ရှုနိုင်မှာဖြစ်ပါတယ်။ခီးတဲ့239ရောက်လိုက်ပါလာတဲ့ MH370 ဟာကွာလာလမ်ပူကနေဘေကျင်းကိုအသွားမှာပြောက်ဆုံးနေတာဖြစ်ပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံတောင်ပိုင်းကကမ်းခြေမြေကမ်းမတွေပေါ်မှာရှိကြတဲ့မြို့ရွာတွေမှာအခြေခံအဆောက်အုံညံ့ဖျင်းမှုကြောင့်အဲ့ဒီမှာနေတဲ့သူတွေရဲ့ကျန်းမာရေးဝန်ဆောင်မှုကမရှိသလောက်ချွတ်တဲပါတယ်။အခုတော့ပရဟိတအဖွဲ့တခုကကျန်းမာရေးစောင့်ရှောက်မှုတတိယကိုစတင်နေပါပြီ။ဥက္ကုကောင်ကတင်ပြထားပါတယ်ရှင်။အဘူတာဟာကဘင်္ဂလားဒေ့ရှ်တောင်ပိုင်းအစွန်အဖျားမှာနေနေတဲ့သူတယောက်ပါ။သူဆရာဝန်နဲ့ပြဖို့လိုနေတာတော်တော်ကြာနေပါပြီ။အလုပ်တင်တာအမနာတော့ဒီတော့ကျွန်တော်ကအသက်ကြီးနေပါပြီမျက်လုံးကကောင်းကောင်းမမြင်တော့ဘူးမကြခင်ပြန်မြင်လာမယ်လို့ထင်ပါတယ်လမ်းကောင်းကောင်းမလျှောက်နိုင်တော့ဘူးပြီးတော့စာလည်းမဖတ်နိုင်ဘူးကစ်ချူတက်တပါတယ်မြေကမ်းဘေးကကြေးရွာတွေမှာနေနေတဲ့သူတွေအတွက်ကျမကြီးအထောက်အကူပြုပစ္စည်းတွေနဲ့ဆေးဝါးလိုအပ်ချက်တွေရှိနေပါတယ်အဲ့ဒီလိုအပ်ချက်ကိုရူနာခန့်နဲ့မိတ်ဆွေတွေကဖြစ်စည်းဖို့ကြိုးစားတဲ့အနေနဲ့Greenpeace အဖွဲ့ကပိုင်းတဲ့သင်္ဘောကိုနာမည်ပြောင်းပြင်ဆင်မှုတွေလုပ်ပြီးရေပေါ်ဆေးရုံတရုံဖန်တီးခဲ့တာပါ။အိန္ဒိယရောက်ဆေးကုသမှုခံရတယ်လို့မျိုးဖြစ်အောင်ရေပေါ်ဆေးရုံကစီစဉ်ပေးထားပါတယ်။ The Rongthun is fully equipped. ဒီရဟွန်နူးဆေးရုံမှာဆေးကရာပစ္စည်းအပြည့်စုံရှိပါတယ်။သွားဆေးကန် X-ray နဲ့ပစ္စည်းအပြည့်စုံပါတဲ့ဓာတ်ခွဲကန်ခွဲစိတ်ခန်းနှစ်ခန်းခွဲစိတ်မဲ့လူနာတွေများရင်အပေါ်ဘက်မှာလည်းသူတို့အတွက်နေရာရှိပါတယ်။လူနာ 4,500 ကိုတင်မောဘော်ကနေနှစ်စဉ်ကုသမှုတွေလုပ်ပေးနေပါတယ်။အဘူးရဲ့မျက်လုံးထဲမှာရှိနေတဲ့တိမ်ကိုဒီကနေ့ခွဲထုတ်ပြီးတဲ့နောက်သူ့အမြင်အာရုံတွေမကြခင်ပြန်ကောင်းလာပါတော့မယ်။ခွဲတာညင်ညင်တတာပါပဲ။ဒီဆေးဝင်ကိုကြိုက်တယ်။မကြခင်ပြန်ကောင်းပြန်မြင်လာတော့မယ်လို့ထင်ပါတယ်။ကိုကိုကိုဘဝတစ်တခုပြန်ရပြီလို့တောင်ခံစားမိတယ်ဗျာ။ဘင်္ဂလားဒေ့ရှ်ရေချောင်းလမ်းကိုအသုံးပြုပြီးတနေရာမှာလအနေငယ်ရက်ဆေးကုတာတွေလုပ်ပြီးတော့ဆေးကုဖို့လိုအပ်နေတဲ့တခြားနေရာတစ်ခုစီဆက်ပြီးစုံစမ်းသွားပါလိမ့်မယ်ကျွန်တော်ကုကူအောင်ပါခုတော့အားကစားသတင်းတွေပါရှင်တက်နစ်စတင်းနဲ့ဆက်ရရင်အန်ဒီမာရေးကတော့တနင်္ဂနွေနေ့မှာကျင်းပမယ့် Australia Open ပွဲစဉ်ဘောလုံးပွဲကိုတက်သွားပါပြီမာရေးဟာကနေဒါကမီလို့စ်ရောင်နစ်ကို၅ပွဲကစားပြီးအနိုင်ရခဲ့တာဖြစ်ပါတယ်မီလို့စ်ရောင်နစ်ဟာပထမနဲ့တတိယပွဲငယ်တွေမှာနိုင်ခဲ့ပါတယ်မာရေးဟာအခုဆိုဘောလုံးပွဲမှာကမ္ဘာနံပါတ်၁ကစားသမားဂျိုကိုဗစ်နဲ့တွေ့မှာဖြစ်ပါတယ်ရှင်ဘောလုံးတဲ့မှာတော့ Man U manager Louis van Gaal ကဒီညကစားမဲ့ FA ဖလားပွဲမှာသူ့အသင်းရှုံးခဲ့ရင်ယာတုကနေဆင်းပေးရနိုင်တယ်ဆိုတာကိုဝန်ခံသွားပါတယ်။ Man U ကအခုဆိုရင် Premier League မှာနံပါတ်5နေရာမှာရှိနေပါတယ်။ပြီးခဲ့တဲ့အပတ်က Southampton ကိုရှုံးခဲ့ပြီးနောက်သူယာတုကထွက်ပါမယ်ဆိုတဲ့သတင်းတွေနဲ့ပတ်သက်ပြီးမီဒီယာတွေသူ့အပေါ်ဆက်ဆံတာဟာမလေးစားရရောက်တယ်လို့ပြောခဲ့ပါတယ်။BBC မြန်မာပိုင်းရဲ့နောက်ဆုံးရသတင်းတွေဓာတ်ပုံနဲ့ဗီဒီယိုတွေကိုတော့ www.bbcburmese.com မှာတွားရောက်ဖတ်ရှုနားဆင်နိုင်ကြပါတယ်။အဲ့ဒီမှာသတင်းတွေအပြင်အတန်လွှင့်အစီအစဉ်တွေနဲ့အထူးစီစဉ်တွေကိုလည်းတစုတစီနဲ့ဖော်ပြပေးထားတာမလို့အားပါရဖတ်ရှုနားဆင်နိုင်ကြပါတယ်။ခုလို BBC ရဲ့သတင်းတွေကိုကြည့်ရှုအားပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ရှင်။ BBC ပရိသတ်ပြန်တဲ့ကွာမြန်မာနိုင်ငံသူနိုင်ငံသားများအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။